မင်္ဂလာပါရှင်စက်တင်ဘာလ30ရက်တနင်္လာနေ့ရွှေရံခွင့်ရဲ့ရန်ကုန်တခွင်တင်ဆောင်လင်းကိုတက်ဆက်ပေးမှာဖြစ်ပါတယ်ဦးစားတင်ဆက်မဲ့တင်ကတော့ရွှေတကုံစေရော်ရင်းမတိုးတင်ကန်းရလုံပြိုင်ပွဲပြန်လည်ကျင်းပမယ်ဆိုတဲ့တင်ရန်ကုန်မြို့ရှိရွှေတကုံစေရော်ရင်း2024ခုနှစ်တစောင်းမုံလာဆန်း14ရက်အဖိတ်နေ့တွင်36ကြိမ်မြောက်မတိုးတင်ကန်းရလုံပြိုင်ပွဲကိုပြန်လည်ကျင်းပမှာဖြစ်တယ်လို့သိရပါတယ်ရှိရကုန်စေရောဘန်နာရောချင်းကောပကဖွဲ့မှကိုဗစ် -19 ကပ်ရောဂါမတိုင်မီကာလအထိနှစ်စဉ်တစားမုံးလာရောက်တိုင်းမတူးတင်ငန်းရလုတ်ပြိုင်ပွဲကိုစီကားတိုက်မြင့်စွာကျင်းပခဲ့ကြောင်း35ကြိမ်မြောက်မတူးတင်ငန်းရလုတ်ပြိုင်ပွဲကို2019ခုနှစ်တစားမုံးလာဆန်း14ရက်အဖိတ်နေ့နိုဝင်ဘာ10ရက်ညပိုင်းတွင်နောက်ဆုံးအကြိမ်ကျင်းပခဲ့ခြင်းဖြစ်ကြောင်းမတူးတင်ငန်းရလုတ်ပြိုင်ပွဲကိုတစားမုံးလာပြည့်နေ့မရောက်ခင်အဖိတ်နေ့ညနေပိုင်းကလေးကရှိရကုန်ဖျားရှင်မြင်တော်ဘော်တွင်စတင်ကျင်းပခြင်းဖြစ်ပြီးည10နာရီအချိန်တွင်ပြိုင်ပွဲဝင်အသင်းများအားဆုများပေးရခြင်းဖြင့်ကြောင်းသိရပါသည်။မတူးတင်ငန်းလှည့်လည်ကပ်လူပုဇော်ပွဲအခမ်းအနားအားတစားမုံးလာပြည်နေ့နနက်3နာရီမိနစ်30တွင်မတူးတင်ငန်းတို့များအားဆက်ကပ်ပူဇော်ကြောင်းသိရှိရပါသည်ရှင်။ဆလတ်တင်ဆက်မဲ့တင်ငန်းကတော့25ကြိမ်မြောက်ငွေရတူအထိန်မှမြမယူရရင်ခြင်းမှုအစိုးကအေးဒီပြိုင်ပွဲတွင်ပါဝင်မယ်။ရန်ကုန်တိုင်းဒေသကြီးမှာသဘင်ဂီတာအနုပညာရှင်များပထမအကြိမ်အစမ်းစစ်ဆေးပွဲပြုလုပ်တဲ့တင်25ကြိမ်မြောက်ငွေရတူအထိန်မှမြမရွာရင်ကျေးမှုအစိုးကရေးဒီပြိုင်ပွဲတွင်ပါဝင်ပေရန်ကုန်တိုင်းဒေသကြီးမှာသဘင်ဂီတာအနုပညာရှင်များပထမအကြိမ်အစမ်းစစ်ဆေးပွဲကိုစက်တင်ဘာလ28ရက်မနက်ပိုင်းကလိုင်ကန်စင်တာမှာပြုလုပ်ရာရန်ကုန်တိုင်းဒေသကြီး25ကြိမ်မြောက်အစိုးကရေးဒီပြိုင်ပွဲကျင်းပရေးဦးစီးကော်မတီဥက္ကဋ္ဌတိုင်းဒေသကြီးအစိုးရအဖွဲ့လူမှုရေးရာဝန်ကြီးဦးထေရောင်တက်ရောက်အပ်ပေးကြောင်းသိရပါသည်ရန်ကုန်တိုင်းဒေသကြီးအနေနဲ့စက်တင်ဘာလ12ရက်နေ့မှာစတင်ကတပ်မတ်နေရလေနေရခွဲပြီးစခန်းသွေးလေကျင်းလျက်ရှိရာချင်းတိုင်းရင်သာရှိရာအကရုပ်သေးစတော်ကျေလက်ရင်အစိမ့်မြင်ပညာအစင်ပြိုင်ပွဲဝင်မဲ့အနုပညာရှင်များကိုအမျိုးသားရင်ကျေးမှုနဲ့အနုပညာတက္ကသိုလ်ရန်ကုန်တွင်၎င်းဝါသနာရှင်ပထမရန်ဝါသနာရှင်ဒုတိယရန်အခြေခံပညာအစင်ပြိုင်ပွဲဝင်မဲ့အနုပညာရှင်များကိုလိုင်ကန်စင်တာတွင်၎င်းအခြေခံပညာအစဉ်ကပြလိုအကပြိုင်ပွဲဝင်မဲ့သူများကိုအမတ်တေအခြေခံပညာထက်တဲ့ကြောင့်ဒုက္ခုံနေ၎င်းမဟာစနကစတော်ကြီးပြိုင်ပွဲဝင်အဖွဲ့ကိုမော်ဘီသဘင်ချန်တွင်၎င်းအော်တိုဝါ17ရက်အထိစခန်းသွင်းလေ့ကျင့်မှာဖြစ်ကြောင်းနဲ့ပြိုင်ပွဲအမျိုးအစား392မျိုးတွင်ပြိုင်ပွဲဝင်286ဦးတို့ပါဝင်ရှင်းမြိုင်ကြမှာဖြစ်တယ်လို့သိရပါတယ်ရှင်ကျွန်တော်တို့ဒီနေ့လှိုင်ကန့်စင်တာမှာကျွန်တော်တို့ဒါအစင်းမြင့်ပညာပြိုင်ပွဲဝင်နေဆိုရင်အမျိုးသားရင်ကျေးမှုနဲ့အမှုပညာတက်တူမှာကျွန်တော်တို့ကစကန်းသွင်းပြီးတော့စက်တင်ဘာ12ရက်နေ့ကလည်းစကန်းသွင်းပြီးတော့ကျွန်တော်လေ့ကျင့်တာရှိပါတယ်ဒီမှာလာပြီးတော့သူတို့ရဲ့လေ့ကျင့်တာဘလောက်ပြည့်ဝနေပြီလဲဘလောက်ပြိုင်ပွဲဝင်လို့ဘာတွေလိုအပ်နေသလဲဆိုတာကိုစမ်းသစ်ချက်ပြုလုပ်ခြင်းဖြစ်ပါတယ်ဒီနေ့စမ်းသစ်ချက်မှာတော့ကျွန်တော်တို့ကဝါသနာရှင်ပထမရန်ရောဝါသနာရှင်ဒုတိယရန်ရောအခြေခံပညာအဆင့်ပြိုင်ပွဲဝင်မဲ့ပြိုင်ပွဲဝင်ចောင်းသူចောင်းသားများရောအစင်းမြင့်ပညာအစ်စ်မှာပြိုင်ပွဲဝင်မဲ့ចောင်းသူចောင်းသားတွေအားလုံးဒီမှာလာပြီးတော့ဒီနေ့ပထမချိန်စမ်းစစ်ချက်မှာကျွန်တော်တို့စခန်းသွင်းပြီးတော့ဒါကျွန်တော်တို့ဒါစမ်းစစ်ချက်ပြုလုပ်တဲ့နေလေးတွေပဲဖြစ်ပါတယ်ခင်ဗျာရန်ကုန်တိုင်းဒေသကြီးအနေနဲ့တွားရောက်ရှင်ပြိုင်မှာတော့ကျွန်တော်တို့ကပြိုင်ပွဲဝင်186ဦးဟာကျွန်တော်တို့ပြိုင်ပွဲဝင်အမျိုးအစားပေါင်းကတော့ကျွန်တော်က392ပေါ့နော်အဲ့ဒီမှာကျွန်တော်တို့ကဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်ကျွန်တော်တို့ကဒီအတန်းတိုင်းပေါ့နော်အစင်တိုင်းကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးကနေပြီးတော့အတန်းတိုင်းအစင်တိုင်းမှာအားလုံးကျွန်တော်ပြိုင်ပွဲဝင်သွားမှာဖြစ်ပါတယ်ခင်ဗျာရန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ဒါစီစဉ်ပေးမှုနဲ့ပေါ့နော်ကျွန်တော်တို့ကဒီလှိုင်ကန့်စင်တာမှာပဲအဲဒီပြိုင်ပွဲဝင်နေအားလုံးပေါ့နော်ခုနကကျွန်တော်ပြောတဲ့အခြေခံပညာရဲ့ဝါသနာရှင်ပထမတန်းဝါသနာရှင်ဒုတိယတန်းတွေကိုကျွန်တော်တို့ကဒီမှာပဲကျွန်တော်တို့ကဟိုညအိပ်ပြီးတော့ပေါ့နော်သူတို့ရဲ့ဒီမနက်စာနေ့လယ်စာညနေစာကိုကျွန်တော်ရန်တိုင်းဒေသကြီးရဲ့စီစဉ်ပေးမှုနဲ့ကျွန်တော်တို့ကအကူလုံးကိုကျွန်တော်တို့ကထောက်ပံ့ပြီးတော့ကျွန်တော်တို့ကျွေးမွေးလျက်ရှိပါတယ်ခင်ဗျာ23ကြိမ်24ကြိမ်မြောက်ပတုံးကလည်းကျွန်တော်ရုံနေဒေသကြီးကအခြားတိုင်းနယ်ပြည်နယ်တွေ
ဖက်ကျွန်တော်တို့ကနော်ပထမနော်ရွှေစိတ်အများဆုံးရရှိခဲ့တယ်လို့ယခု25ကြိမ်မြောက်ပါတယ်ရွှေစိတ်အများဆုံးစခုရရှိလိမ့်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်မျှော်လင့်တဲ့အတိုင်းပဲကျွန်တော်တို့ရဲ့ဒီပြန်ပွဲဝင်တွေကျွန်တော်တို့ရဲ့ကြီးကြပ်တွေကျွန်တော်တို့ရဲ့ဟိုဒီရဲ့ဘာသာရပ်တွေပေါ်မှာကျွန်တော်တို့ကဒီဘောနော်ကြီးကြပ်တုန်တင်ပြတ်တဲ့ဆရာကြီးဆရာမကြီးတွေကလည်းတေချာအသေးစိတ်ပြတ်တာနေတာဖြစ်တဲ့အတွက်ဒီအောင်မြင်မှုရရှိလိမ့်မယ်လို့လည်းကျွန်တော်အနေနဲ့ယုံကြည်ပါတယ်ခင်ဗျာနောက်ထပ်တင်ဆက်မယ့်သတင်းကတော့ဆယ်ချောင်းမြို့နယ်တွင်2024ခုနှစ်လူဦးရေနှင့်အိမ်အကြောင်းအရာတကောင်စရင်စီရင်စစ်စင်းကောက်တင်တဲ့စင်ပွဲပြုလုပ်တဲ့သတင်းရန်ကုန်တိုင်းဒေသကြီးဆန်းချောင်းမြို့နယ်တွင်2024ခုနှစ်လူဦးရေနှင့်အိမ်အကြောင်းအရာတကောင်စရင်စီရင်စစ်စင်းကောက်တင်တဲ့စင်ပွဲကိုစက်တင်ဘာ28ရက်မွန်းလွဲ2နာရီကဆန်းချောင်းမြို့နယ်အမှတ်လေးအခြေခံပညာအထက်တန်းကျောင်းတော်ဝင်ခန်းမမှာကျင်းပပါရယ်တင်တဲ့စင်ပွဲတွင်မြို့နယ်တကောင်စင်းကော်မတီဥက္ကဋ္ဌဥပဝင်ကသင်တန်းစစ်အမှာစကားပြောကြားပြီးစည်ရင်စစ်စင်းကခန့်အလွာများပေးရကြောင်းသိရပါတယ်ရှင်။ဒီသတင်းကိုတော့ဖြူသွဲထုံးကပြပူလာတာပါ။ဆက်လက်ဒီဆက်မဲ့သတင်းကတော့2024ခုနှစ်လူဦးရေနှင့်အိမ်အကြောင်းအရာတကောင်စင်းမြို့နယ်အစဉ်စည်ရင်စစ်စင်းကောက်သင်တန်းစင်ပွဲတက္ကဋ္ဌမြို့နယ်တွင်ပြုလုပ်တဲ့သတင်းရှင်ကိုတိုင်းနေသားကြီးဘုဒ္ဓထောင်ခရိုင်တက္ကဋ္ဌမြို့နယ်အမတ်တေခြေကမြညာထက်တန်းကျောင်းရှိအောင်စားခန်းမတွင်2024ခုနှစ်လူရည်နှင့်အင်းအကြောင်းအရာတကောင်စင်းမြို့နယ်အစဉ်စည်ရင်စစ်စင်းအကောက်တင်တဲ့စင်ပွဲကိုစတေမလာ28ရက်မိုးလယ်2နာရီကပြုလုပ်တယ်လို့သိရပါဗျ။ရှေးဦးစွာမြို့နယ်တကောင်စင်းကော်မတီခိတောက်ကထာဦးတန်နိုင်ဝင်းကတင်တဲ့စင်မှာစကားပြကြပြီးဒုတိယဗိုလ်မှူးကြီးကျော်ထွန်းမှတင်တဲ့သားတင်တဲ့သူများအားမြို့နယ်အစဉ်စည်ရင်စစ်စင်းအကောက်ခန့်အလွာများအားပေးရပါဗျ။တက္ကဋ္ဌမြို့နယ်တွင်2024ခုနှစ်လူဦးရေနှင့်အင်အကြောင်းအရာတကောင်စီရင်လုပ်ငန်းအစဉ်ပြေစွာပြီးမြောက်နိုင်ရေးအတွက်တာဝန်ရှိသူများမှကြီးကြပ်ကရက်ွက်19ရက်ွက်အတွင်းမှစီရင်စစ်35ဦးစီရင်ကောက်188ဦးကောက်ကွက်ပေါင်း462ကွက်တရက်ကောက်ကွက်35ကွက်ဖြင့်ကောက်ယူမှဖြစ်တယ်လို့သိရပါဗျ။ဒီသတင်းကိုတော့စောင်းနေဖြူကပေးပို့ထားပဲဖြစ်ပါရဲ့ရှင်။ရွှေရုံရဲ့ရန်ကုန်တခွေသတင်းစုံလင်ကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကြည့်ရှုပါပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါရရှင်။